ကောင်းတဲ့ကွင်းကိုလည်းကြည့်ဖို့လည်းမလိုဘူး။နောက်ခိုင်းရဲ့အပြင်ဘက်ကိုလည်းကြည့်ဖို့လည်းမလိုဘူး။မိမိတတ်မှတ်ထားတဲ့တဏှာမှာပဲဝင်နေတဲ့စဝင်တာကလည်းဆုံးတဲ့အထိထွက်နေစဝင်ထွက်တာကလည်းဆုံးတဲ့အထိတောက်လျှောက်အစမပြတ်သိနေအောင်ကြိုးစားအထောက်ဖို့လိုပါတယ်။ဒီလိုကြိုးစားအထောက်တဲ့အပိုင်းမှာတခါတည်းအသက်ရှင်ခြင်းနေမယ့်နေရာကိုရှည်ရဲလို့ခေါ်တယ်။တခါတည်းအသက်ရှင်ကမြန်မြ
ကလေးတစ်ခုတစ်ခုမှာပထဝီယောဝတ္တိသောဝါယောအစဉ်အနှံ့ရက်သောဩဇာအသက်ရှူနေတဲ့အသံဆိုပြီးပုံနေတော့ကိုယ်ကိုရှိပါတယ်အဲ့ဒီဘုံညုံသောယုတ်တရားကြီးတဲ့မှာတည်သောဓာတ်ပါဝင်တယ်ဒီတည်သောဓာတ်ကိုဥတ္တုလိုလဲခေါ်ပါတယ်ထို့တည်သောဓာတ်ဥတ္တုကြောင့်ယုတ်တရားကြီးကဆင်းရဲဆင်းရဲဖြစ်ပေါ်နေတာဒီကုလုအနှံပြဖြစ်ပါတယ်သို့သော ဝိနည်းထွက်လေလမ်းကြောင်းအပြင်မှာဖြစ်ပေါ်နေတဲ့စိနေသာယုတ်ကလတိုင်းမှာပါဝင်နေတဲ့ဒီသောတတိုင်းကြောင့်ဥဒ္ဓုလို့ခေါ်ဆိုအပ်တဲ့ဥဒ္ဓဇယုတ်ကလတိစဉ်းစားစဉ်းကြံတဲ့အဆက်မပြတ်ဖြစ်နေပါတယ်။ဘာဝနာသမာဓိစွန့်အင်ကကြီးမလာပြီးဆိုရင်စွန့်အင်ထွက်မြတ်ပြီးနေ ဒီနေ့တဲ့ထိုတိသောတာယုတ်ကလကြောင့်ဖြစ်ပေါ်လာတဲ့နာဒီဝတ္တုဘုအထက်လောကမြတ်ကိုတည်ရှိနေတဲ့ယုတ်ကလအများကြီးတိသောတာကြောင့်ဖြစ်ပေါ်နေတဲ့ဥဒ္ဒယုတ်ကလအများဆုံးရဲ့အယောအလင်းကိုတို့တွေ့ပါတယ်။ဒီဥဒ္ဒယုတ်တွေကစိတ်ဓာတ်ပစ္စယဥဒ္ဒယုတ်ဖြစ်ပါတယ်။ဝိနည်းထွက်လေကိုရှုပွားသုံးသပ်နေတဲ့ဘာဝနာစိတ်ကြောင့်ဖြစ်ပေါ်လာတဲ့စိတ္တယုတ်ကလဒီမှာပါနေ
ဒီကျင့်တော့ကနေတဲ့နမိတ်ကိုပြိပာကနမိတ်ကိုမိမိတို့ကဘာရင်းလဲဆိုတာကိုစနစ်တကျသိကျင့်လို့ရှိရင်ချုပ်ပြိပာကနမိတ်မှာတည်ရှိနေတဲ့ဓာရီဘဝကိုသိနိုင်ပါတယ်အပြင်ဗိဒ္ဓလောကမှာတည်းတက္ကမကြောင့်ရှုတတ်တဲ့ပုဂ္ဂိုလ်အခုလူလည်းပဲအဲ့ဒီဓာရီဘဝကိုသိရှိနိုင်ရင်ဒီယုတ်လအမှုလေးတွေအပေါင်းအစုဖြစ်နေဆိုတာသဘောပေါက်မယ်ဒီယုတ်လခရီးတွေဇာခွက်လိုက်ရင်ကလတ်တခုတခုမ
ယုံဖြစ်ပါတယ်ယုတ်ကလတခုမှရှိတဲ့ယူပါယုံအယောင်လေးနဲ့အကြက်ကလတခုမှကြီးရှိတဲ့ယူပါယုံအယောင်လေးတို့ကလွန်ဤကစွာပွတ်ချုပ်ထိခိုက်ပြီးကလပေါင်းများစွာပြန်ယူဖြစ်နေတဲ့အတွက်ကြီးလင်းတော့ကနေတဲ့ကောင်းရှုကျေတော့ကြာကျေတဲ့လို့ကြီးလင်းတော့ကနေတဲ့အာနာပါနဝိပါကနမိတ်ကိုသွတ်ဖွင့်ပြီးတော့ဖြစ်နေခြင်းဖြစ်ပါတယ်ရှုနေခြင်းဖြစ်တယ်နော်ဒီလိုဒီခြေတော့ကလည်းပြိပကနမိတ်ဖြစ်ပေါ်လာပြီဒီဝိပကနမိတ်ကတိသောတာတော့ဖြစ်တယ်ဆိုရင်ဒီတိသောတာကဘယ်ကဆင်းတဲ့လာတဲ့တိသောတာတဲ့ဆိုတော့သိချင်တာကိုသိချင်တဲ့ဆိုရင်တော့နောက်ကျောင်းခံပြီးခြင်ရလက်ထဲကိုရှင်းရအာနဘလဘာဝနာကမ္မဋ္ဌာန်းကိုယူပေါ်နေတဲ့အခါခြေရင်တော့ကနေတဲ့အာနဘလပြိပကနမိတ်အာယုန်နဲ့ညီဝဆွေကပ်ပြီးတည်နေတဲ့ဘာဝနာစိတ်ရဲ့စွမ်းအားကြောင့်ရှင်ဒီကယုတ်ကလေးဒီဒီကလို့အနံပြန်ဖြစ်နေတာသွားတွေ့နေတယ်။သူယုတ်ကလေးတွေမှာပါနေတဲ့ဒီဇွန်တက်ရဲ့စွာအားကြောင့်ဒီအသက်ရှင်လမ်းကြောင်းမှာအထူးသဖြင့်တည်ရှိနေတဲ့ရှင်ဒီကယုတ်ကလေးတွေမှာပါနေတဲ့ဒီဇွန်တက်ရဲ့စွာအားကြောင့်ဒီယုတ်ကလေးတွေဟာနမိတ်အတွင်အဖြစ်နဲ့နာသီးပြအထက်နှုတ်ခံပေါင်းခြင်းမှာတည်ရှိနေတယ်ဆိုတာကိုယုတ်ကြီးကတွေ့မြင်ပါတယ်။သူနမိတ်ဒီဘောက်ချာချာကြီးတယ်။ယောဂီပုဂ္ဂိုလ်ကတဏှာရှိရင်တဏှာညုံလုံးတည်နေမယ်နန္ဒရေရှိရင်နန္ဒရေ၃နာရီရှိရင်၃နာရီအထူးသဖြင့်တော့ဒီကျင်တော့ပါနေတဲ့နမိတ်ကိုဘာဝနာစိတ်ကညောစကပ်ပြီးရှုလိုက်တဲ့အခါနမိတ်ထဲမှာဘာဝနာစိတ်ဒီနစ်မြုပ်ပြီးတော့ညောစွာပြီးတည်နေပါတယ်နော်တချို့တချို့ခရိယံဘာသာဝင်ကနေပြီးတော့ဘုရားဘာသာအဖြစ်သူပူပြောင်းလာတဲ့ပုဂ္ဂိုလ်ကြီးဒီပရမန္တသမာဓိတော့ကိုပဲသူတို့ကမပြောကြတဲ့ကလောင်းငင်းတဲ့အင်းချင်းနေတဲ့ချမ်းသာဒုက္ခကိုသူတို့တသက်မှတစ်ခါမှရှာဖွေလို့မတွေ့ရှိခဲ့ဘုရားဘူးဆိုပြီးတော့ဒီလိုခံကြဒီဇာတဒုက္ခဒီကာမဒုက္ခနဲ့အစာပေါင်းများစွာပေါ်ပြီးချမ်းသာတဲ့ချမ်းသာဒုက္ခဖြစ်ပါတယ်ဒီတော့ဒီပထမဇန်ဆိုတာကဝိတ္တဝိဇာရပိဋိဒုက္ခအိရဆိုတာကောတဲ့ဇိုင်းက၅ပါးတည်ရှိနေတဲ့ဇိုင်းကဘက်နဲ့ရှင်းတွဲနေတဲ့ဇိုင်းက၅ပါးတို့ရဲ့အပေါင်းအစုကိုပဲဇံလို့ခေါ်ခြင်းဖြစ်တယ်ခေတ်ကတော့မြေချိုးမုတ်ပြန်တယ်ကိုဇံလို့သဘောပေါက်ကြပါတယ်နော်မြေချိုးမုတ်ပြန်ဒီကဇံကိုအခြေခံရပြစင့်ချက်ပြီးလက်ကျင်ရတဲ့အခင်းကြီးရဲ့စွမ်းအားဖြစ်ပါတယ်ဒီတော့ဒီစိတ်ဓာတ်ရဲ့စွမ်းအင်ကိုခုလိုစနစ်တကျအကုန်ချတတ်ပြီဆိုလို့ရှိရင်မိမိတို့အသက်ရှင်နေတဲ့
ပနေတဲ့ပြိဘကညမိတ်အာယုအဖြစ်ဆုံးကြောင်းလဲသွားနိုင်တယ်။ထိုကြည်လင်တောက်ပနေတဲ့ပြိဘကညမိတ်ကိုအာယုယူပြီးဘာဝနာတမာတိကိုအချိုးတကျဆက်လက်တည်ဆောင်နိုင်ခဲ့မယ်ဆိုရင်ဗတ္တမဇန်တမာတိကဲ့သို့သောအလုံးအစင်တက်မြင်ပါနေတဲ့ဇန်တမာတိဇာနာဒုက္ခဇန်ချမ်းသာတွေကိုရရှိနိုင်ပါလေ။ဒီလိုနည်းစနစ်ဒီကိုဘုရားရှင်ကဆင်းရဲကြသုံးပင်ပြတာသုံးမှထပ်မှုခဲ့ပါလေနော်။မိမိတို့ရဲ့စိတ်ဓာတ်ဒီကိုမိမိတို့ကတကယ်တမ်းလေ့ကျင့်မယ်ဆိုရင်လေ့ကျင့်လို့ရနိုင်တဲ့အခွင့်အရေးရှိပါလေ။ဒီလိုစိတ်ဓာတ်ရဲ့သွမ်းအားဖြင့်ပဲဒီစိတ်ဓာတ်ရဲ့သွမ်းအားကလာမင်းရင်ပိုင်းရဲ့ဘယ်လိုဆက်ဆက်နေမလဲလို့ဒီလိုတော့မင်းစရာရှိတယ်။တောင်ရှင်မင်းမှာဘုရားရှင်ကဘိက္ခန္တိပဋိက္ခန္တိတမ္ပဇာတဂါရီဟောတိအဘိက္ခန္တိရှိတော်တည့်ရတဲ့ပဋိက္ခန္တိတော့သုံးဆောင်ရန်တဲ့လမ္မဒနာဂါရီတမ္ပဇင်ဉာဏ်ဖြင့်ပြုရရှိသည်ဟောတိဖြစ်၏ယက္ခချင်းပြန်ပြီတမ္ပဇင်လေးပါခုယူပွားနေတာကခောစရတမ္ပဇင်ပိုင်းမှာရှိနေပါသေးတယ်နော်ဒီတော့ဒီဘောဓရတံစင်ဘိုင်းမှာမိမိတို့ကအာနာပါနကိုရှုပွင့်နေရင်ရှင်းတော့တဲ့အခါလဲအာနာပါနပြိဘာကနိမိတ်ကိုရှုနေရမယ်။နောက်တော့ဆုံးတဲ့အခါမှာလဲဒီကြည်လင်တော့ပါနေတဲ့အာနာပါနပြိဘာကနိမိတ်ကိုပဲရှုနေရမယ်။ဘယ်လိုရှုမလဲ။ဒီဘိုင်းလေးကညကဖြတ်ခဲ့နော်။တို့ကဇင်းညာဥတ္တရိယဘမတ္တရရလိုက်ပါ။မတ္တရပြီမျက်စိမိတ်ပြီတော့တမာတိအာနာပါနတမာတိကိုထရောမှာသူတို့လည်းဒီအချိန်ကမှမိမိရဲ့ဘာဝနာတမာတိမှာကျွမ်းကျင်နေတဲ့အတွက်ဂျီလင်တော့ပါနေတဲ့ပြိဘာကနမိတ်ပေါ်လာပါလိမ့်။ဂျီလင်တော့ပါနေတဲ့အနပါဏပြိဘာကနမိတ်ပေါ်နေတဲ့အချိန်ကမှမိမိကဇန်တမာတိကိုသူတော်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်ပထမဇန်တမာတိစိုက်သည့်အဖြစ်တမာတိကိုသူတော်မှာထိုပရမဇန်တမာတိမှာအနည်းဆုံး၅မိနစ်ခန့်ဒီနေအောင်ကြိုးစားပါဂမင်းနေခံကြတဲ့အခါသုဘရမဇန်တမာတိမှာထပြီးတော့သို့ကျင်းလင်းတော့ပါနေတဲ့အာနာပါနပြိဘာကဒီကိုပြန်ရှုနေပါရှုလိုက်တဲ့အချိန်ခါမှာဘာဝနာစိတ်ကဒီကျင်းလင်းတော့ပါနေတဲ့အာနာပါနပြိဘာကနမိတ်အာယုံနဲ့ညောစကပ်ကိုကြည်လာပြီဆိုတာနဲ့တင်ညာချက်နမိတ်ကလည်းမတော့ပြတ်တော့ဘူးခင်ကနေပြီဆိုတာကိုသိရှိသည်နဲ့တင်ညာချက်ဘာလို့ရမလဲမျက်လုံးကိုမပွင့်ပြပွင့်ပြေးပြေးလေးအတန်လေးနည်းနည်းတော့ဖွင့်ကြည့်ပါညံညံဖွင့်နိုင်ရင်တော့အာထုစရာပုဂ္ဂိုလ်တွေမှာဒီနိမိတ်ကပြောက်ဝင်ထွက်တတ်ပါတယ်နည်းနည်းတော့ဖွင့်ပြီးကြည့်လိုက်ရင်ဒီနိမိတ်ကလေးကိုတွေ့နေတယ်တွေ့နေရင်အဲ့ဒီနိမိတ်ကလေးကိုကြည့်ပြီးတော့ပြေးပြေးစွာအတန်လေးလမ်းလျှောက်ပြေးပါအဲ့ဒီလိုလမ်းလျှောက်ပြီးရှုနေမယ်ဆိုရင်လည်းဘာဝနာတမာတိကရင့်ကျက်လာပြီးဆိုရင်လမ်းလျှောက်ရင်းလေဇန်တမာတိကိုဝင်အောင်ရှုလို့ရနိုင်ပါတယ်နော်ဘုန်းကြီးခဏခဏပြောပြမှုတဲ့မဟာတိတ္တဘုရောကြီးဆိုကြဆိုနော်စေရိယပက္ခရတောင်းလို့ခေါ်ဆိုအပ်တဲ့စေရိယတောင်းကနေအယုဒ္ဓမြို့ပဲဆိုတာစုပြီးတော့ဆုံးဝင်ကြွားလာတော်မူခဲ့ပါတယ်သူဖြစ်ချိုးချင်းကကအယုဒ္ဓမြို့ကမင်းကြီးပြီးတော့ဖြစ်ချင်းကြောင့်ဘုရောကြီးကျေပြန့်တဲ့သဘောတော့ရှိပုံကြစေရိယကြောင့်လည်းအလိုကြီးတိတ်ပြီးဝေကွာပုံတော့မပေါ်ဘူးမြတ်မောကြီးအမှုရာဇာမြို့ကတော့စေရိယတောင်နဲ့တော်လေးဝိဇ္ဇာဒီပါသေးတယ်။ဒီတော့ဒီလိုဆုံးခံကြရတဲ့ရင်ဒီနေ့မှာအမျိုးသမီးတို့ကအင်းရှင်ရောက်တဲ့ညဖြစ်ကြတယ်။ညဖြစ်တဲ့အချိန်ကကျတော့အမျိုးသမီးကအိမ်ပေါ်ကဆင်းကလေးမှလုပ်တယ်။နတ်သမီးတမယလှပတယ်။လှပအောင်မိမိကိုအလှဆုံးတန်းတန်းဆင်ပြီးတော့မှအိမ်ကဆင်းတာ။ဘာဖြစ်လို့ဒီလိုလုပ်လဲ။ငါဘယ်လိုလုပ်စရာကိုသိအောင်သူကအကြောင်းပြတာပါ။ဟုတ်တယ်မလား။ဒီကောင်ဒီငမူးကငါဒီလိုလုပ်ပြရင်ဒီကောင်ငါလိုက်ခေါ်မယ်ဆိုတာသူလည်းသိတယ်ဟုတ်တယ်မလားသူများစီရော့တယ်နော်ဒါလုံးညံ့နေရုပ်သားဟမ်ကဲအဲဒီလိုဆင်းသွားလိုက်တဲ့အချိန်ကကြတော့လမ်းခုလက်တဏျာမှာမဟာဒိဋ္ဌကတော်ကြီးနဲ့ရင်ဆိုင်သွားတွေ့တယ်မဟာဒိဋ္ဌကတော်ကြီးကထိုချင်းကမှာအယောဇုပမထိုင်းကိုပတိကူလမနတိကာရအပြင်ယောရှာဆက်ဆုံးကိုအနေအပြင်နှလုံးသွင်းပြီးဆုံးဝင်ကြွတော်တော်မူတဲ့အခြေချင်းဖြစ်ပါတယ်။အယောဇုကမထံကိုနှလုံးသွင်းရဲ့ဆုံးဝင်ကြွလာတဲ့အခါမှာသူ့ရဲ့နောက်ခံသက္ကရောကိုပြန်ကြည့်လိုက်တယ်။ဤအစ္ဆကအယောဇုကိုအာယုံယုံပြီးတော့ယောရှာဆက်ဆုံးကိုပတိကူလအနေနဲ့ရှုပွားသုံးသပ်ခဲ့မယ်ဆိုရင်ပရမဇန်တမာတိအထိဆင်းရဲတယ်။ဒါယောဂီပုဂ္ဂိုလ်တို့ကမြန်မြန်လေ့ကျင့်ထားတဲ့ဉာဏ်ကောင်းဖြစ်ပါတယ်။ဘုရားပြန်ကြံတော်ကြီးကိုဆိုင်နေတော့အလားတူပဲ
ဖိညာမတိရှိနေတဲ့အယုဇုဘုရားတော်ကိုအာယုံပြီးရွှေရွှေစွတ်စွတ်ပဲပြတိကူလာအနေနဲ့ရှုခဲ့မယ်ဆိုရင်တော့ဗုဒ္ဓမင်းသားတမာတိတော်မဆိုင်ဘူးတို့တော်အကျေကရအယပြောမယ်ဆိုရင်တော့ဥပဇာရတမာတိနဲ့မဆိုင်ဘူးတို့တော်မူလကြီးကဆရာတော်ကဖိညာအယုဇုတွေကိုလည်းလက်ရှိအယုဇုပဲတို့သဘောမထားပဲ แม้แม้อายุสุอย่ามาทับอยู่ชุบกันเลยส่วนย่อมอุปสาระตมาธิอธิย่อไสกองสิ้นในเลยสุบิจิโลส่งแผ่ท่านบาผิดเลยอิสระจะอายุสุอภอมมายืนชันเสร็จสุดแต่ปฏิกูลตบอกก็ไปเป็นชันๆเลยได้จากว่าปฐมสันตมาธิอธิสิ้นในเลยไปจากอายุสุจากยืนชันเสร็จสุดไปปฏิกูลตบอกก็ติ ဘာမှမသာတမာတိဆိုင်နေတော့အာမကောင်းဘူးဘာဖြစ်လို့အာမကောင်းလဲဒီကနေ့ဒီမိုင်းဒီဘာဖြစ်လို့အာမကောင်းလဲကျန်ရိုးတွေဝေရိုးတွေညွန်လို့ပဲကျွန်တော်မညွန်လို့ပဲအဲဒါပဲနော်ဘိဉ္ဇာကျွန်တော်သိပြီမညွန်ဘူးသူကအယုဒုဒုနဲ့ဆိုလို့ရှိရင်တော့ဘုရားတော်နှိမ့်ဆိုင်သေးတယ်ဟုတ်ကြပါလားဒီတော့ဝဲချီရောက်တော့ဘာလို့ဘောကြံ့နေတယ်ကျွန်တော်လည်းမညွန်လို့လားမညွန်လို့ပဲဒါကြောင့်ဘိဉ္ဇာ ယောဇုကိုယောဇာစစ်စုံပဲပြတိကူလာအနေနဲ့ရှုမယ်ဆိုလို့ရှိရင်ဥပ္ပဒရာတမာတိလည်းမဆိုင်နိုင်ဘူးအပ္ပဒါဇံတမာတိလည်းမဆိုင်နိုင်ဘူးဆိုအထက်ကရကတော့ဆုံးဖြတ်ထားတယ်။မူလဒီကံဆရာတော်ကတော့တန်ရှိသရဝါတို့ရဲ့ယောဇုအဖြစ်စိတ်ထဲမှာနှလုံးမသွင်းမဲ့တက်မဲ့သရဝါတို့ရဲ့ယောဇုကဲ့သို့နှလုံးသွင်းနိုင်ခဲ့တယ်ဆိုရင်တော့ဥပ္ပဒရာတမာတိအဖြစ်ပြောက်တော့ဆိုင်နိုင်တယ
ဥပ္ပဇာရသမာဓိဉာဏ်ဉာဏ်တို့ဆက်ရောက်ပြီးဆိုကြတယ်အဲ့ဒီခါမှာဇိုင်းကံကမ္မနဲ့သင်္ချာမှာတို့တော့ဒီဇိုင်းကံကမ္မနဲ့အပ္ပဒါသံသမာဓိတော့မဟုတ်ဘူးဒီတော့ဒီမဟာလိကဂုရုကြီးကဣဇ္ဇာယောဒိဋ္ဌနှစ်ဌာနမှာဒီရှိနေတဲ့ယောစုဒေဂောယောရှာဆက်စုပ်ပဲပရိကုလအနေနဲ့ရှုပါတုံးတံတော်မူနေတဲ့အခြေကြီးဒီမှာဖြစ်ပါတယ် ဣဇ္ဇဒအယုဇုကိုအာယုယုပြီးပရိကုလသင်္ချာဖြင့်ရှုပါသုံးတော်လိုက်တဲ့အခါပရမေသာသမာဓိအဖြစ်ဆက်ရောက်တယ်ထိုပရမေသာသမာဓိကိုဝိပဿနာရဲ့အခြေပါရကအဖြစ်နဲ့ထူထောင်ပြီးတော့ယုတ်ရည်ကိုပရမတ်တို့ဉာဏ်အမြင်ဆက်အောင်သင်္ချာရှုပါရဲ့နန္ဒီရည်ကိုပရမတ်တို့ဉာဏ်မြင်ဆက်အောင်သင်္ချာရှုပါရဲ့ထိုယုံနာတဲ့ကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားတွေကိုလည်းအဲ့ဒီလောကမြေဆုပကန္နာ
ဒီနေ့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 ဒ
ကျောင်းရင်းတဲ့အနေနဲ့နေမှာလမ်းကုလတတိယဘဂဝန္တကအင်းရှင်ရောင်ရတဲ့ရန်ပြည့်ပြီးဆင်းလာတဲ့နန္ဒမီတမရထလာပေါအောင်ပြင်ဆင်လာတဲ့အမျိုးသမီးနဲ့ရင်းဆိုင်သွားတွေ့တယ်။တွေ့လိုက်တဲ့အခါမှာဒီကြီးကထိုးချင်းကမှအယုဒုကမထောက်ကိုရှုပွားသုံးသပ်တော်မူတဲ့အရှင်ကြီးပါတယ်။ရှုမန်သုံးသပ်တော်မူတဲ့အရှင်ကြီးတို့ကအမျိုးသမီးကပြုတ်ကိုနည်းနည်းအတိမှပြုစေခြင်းနဲ့အတူအတန်ထွက်အောင်ရ
အဲ့ဒါနဲ့ဘာသာကြောကနတ်ပါတိလိုက်တာလေလိုက်တာပြီးလက်ကုလားတနည်းရောက်
ဝိဇ္ဇာရဆိုတာကကြီးလင်းတောက်ပါနေတဲ့အာနာပါနပြိပါကနမိတ်အာယုံကိုထပ်ခံတက်ကသုံးသပ်ဆင်းခြင်းနေခြင်းသဘောဝိဇ္ဇာရဆိုတာကကြီးလင်းတောက်ပါနေတဲ့အာနာပါနပြိပါကနမိတ်အာယုံဤအရာတော်ကိုချမ်းသာသာဝမ်းမြောက်ဝမ်းသာခံစားနေခြင်းသဘောဤကကတာဆိုတာကကြီးလင်းတောက်ပါနေတဲ့အာနာ